တရုတ်သမ္မတရှီဂျင်ပင်နဲ့ရုရှားသမ္မတဗလာဒီမာပူတင်တို့ဟာနှစ်နိုင်ငံအကြားဖက်ပေါင်းစုံမဟာဗျူဟာမြောက်မိဖက်ဆက်ဆံရေးပုံမခိုင်မာနှစ်ဆိုင်အောင်လှုပ်ဆောင်သွားမယ့်ပူတဲကြေညာချက်တစ်စောင်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။ပူတင်ဟာနှစ်ရက်ကြာနိုင်ငံတော်အဆင့်ခီးစဉ်အဖြစ်မေလ၁၆ရက်ကတရုတ်သို့ရောက်ရှိလာခဲ့ပါတယ်။လွန်ခဲ့တဲ့နှစ်နှစ်ကျော်ကယူကရိန်းအားအပြည့်အဝကျူးကျော်စစ်ဆင်နွှဲပြီးနောက်ပိုင်းရုရှားဟာစီးပွားရေးအရတရုတ်အပေါ်ပုံမှုမိခိုလာရချိန်မှာပူတင်ရဲ့ခီးစဉ်ပေါ်ပေါက်လာခြင်းဖြစ်ပါတယ်။ပူတင်ဟာသမ္မတရှီဂျင်ပင်နဲ့အခြားတရုတ်ထိပ်တန်းတာဝန်ရှိသူများနဲ့တွေ့ဆုံကယူကရိန်းကိုစစ်ပွဲမဆင်နွှဲမီ2022ခုနှစ်ကတရုတ်ရုရှားအကန့်အသတ်နဲ့မိဖက်ဆက်ဆံရေးထူထောင်တဲ့သဘောတူညီချက်မှာလက်မှတ်ရေးထိုးခဲ့စဉ်ကဂတိကဝတ်များကိုအလေးထားဆင်နွှဲဝယ်ရှိပါတယ်။ရုရှားကယူကရိန်းကိုထိုးစစ်အသည့်ဆင်နွှဲရန်အခိုင်အမာပြင်ဆင်နေခိုင်နှစ်ရက်ကြာနိုင်ငံတော်ဆင့်ခီးစဉ်အဖြစ်ရောက်ရှိလာတဲ့ရုရှားသမ္မတပူတင်ကိုသမ္မတရှီဂျင်ပင်ကကြိုဆိုခဲ့ပြီး၎င်းဟာနှစ်နိုင်ငံခေါင်းဆောင်နှုတ်အကြားနီးကပ်တဲ့ဆက်ဆံရေးရှိတာကိုမိမောင်းထုတ်ပြနေပါတယ်။မေလ16ရက်နေ့နဲ့အစောပိုင်းကရောက်ရှိလာတဲ့သမ္မတပူတင်ကိုသမ္မတရှီကပေကျင်းမြို့မှာရှိတဲ့ပြည်သူခမ်းမဆောင်မှာဂုံပြူတက်ဖွဲ့ဖြစ်တခန္တနာကြိုဆိုခဲ့ပါတယ်။ခေါင်းဆောင်တို့တွေ့ဆုံစဉ်အတွင်းပြစ်စမမြောက်သမရရာတို့တတန်းကိုအနိုင်ရရှိခဲ့တဲ့ပူတင်ကိုရှီကဂုံပြူခဲ့ပြီးရုရှားရခိုင်ဆိုဗီယက်ယူနီယံနဲ့တရုတ်ပြည်သူသမရနိုင်ငံအကြားတတမန်ဆက်ဆံရေးထူထောင်မှု85နှစ်ပြည့်အထိမ်းအမှတ်အတွက်လည်းရှီကဂုံပြူစကားပြောကြားခဲ့ပါတယ်။တရုတ်နဲ့ရုရှားဟာအိမ်ကြီးချင်းကမိတ်ဆွေကမိဖက်ကောင်းများအဖြစ်ထူးဆစ်ပုံဖော်ထားတဲ့ဆက်ဆံရေးကိုပုံမှုခိုင်မာအောင်လှုပ်ဆောင်ရရှိကြောင်းရှီကပြောကြားခဲ့ပြီး2022ခုနှစ်မှာလက်မှတ်ရေးထိုးခဲ့တဲ့အကန့်အသတ်မိဖက်ဆက်ဆံရေးကတိကဝတ်များကိုထပ်လောင်းပြောဆိုခဲ့တယ်လို့တရုတ်နိုင်ငံပိုင် CCTV ရုပ်သံကထုတ်လွှင့်ဖော်ပြခဲ့ပါတယ်။